ဲចောင်းသားမဆိုတော့တို့မဖြေခင်ကတော့ဂုံလူရဲ့အများကြီးမှန်းသားကြတာပဲဟောကျွန်တော်လည်းအဲဂုံလူကိုမှန်းသားပါတယ်အရောင်းလည်းကျွန်တော်စွမ်းကုန်တော့စူးစမ်းနေပါတယ်ဟိုရရမြတာတော့ကျွန်တော်တို့ဆောင်ဝဲခန်းနဲ့ရောက်သွားတော့မှမိကုန်းကတော့ဘယ်လိုလာမလဲဆိုတော့ကျွန်တော်မသိသေးဘူးဒါပေမဲ့ကျွန်တော်အကောင်းဆုံးတော့စူးစမ်းထားပါတယ်ဗျလက်ရှိအနုပညာလှူရှားမှုတော့ကျွန်တော်ဘာမှထွေထူးတော့မရှိပါဘူးဘာလို့လဲဆိုတော့၁၀တန်းဆောင်ဝဲရလည်းရှိနေတဲ့အတွက်ကျွန်တော်အစာရေပဲတည်စားလုပ်ဖြစ်နေပါတယ်ဗျအချိန်ကြီးအားပေးကြတဲ့အတွက်အကုန်လုံးကျေးဇူးတင်ပါတယ်အပြောတော့ကျွန်တော်စံပြီးွားလို့ရှိရင်လည်းဒီနုပညာလို့ပဲဆက်လုပ်သွားမှာပါကျွန်တော်ဒီထက်လည်းစူးစမ်းသွားပါဦးမယ်ပရိသတ်တွေအားပေးရတဲ့အတိုင်းလည်းကျွန်တော်အစွမ်းကုန်စူးစမ်းသွားပါဦးမယ်ဗျ